အောင်မင်းမင်လာပါရှင်အဲ့တော့လူချင်းမျိုးနည်းနဲ့ထိုင်းနိုင်ငံကိုသွားခင်ဒီမွမျိုးစိတ်၁၄မျိုးကြောင့်အသိထားဖို့လိုအပ်ပါတယ်ဘာလို့လဲဆိုတော့ဒီမွမျိုးစိတ်တွေကထိုင်းနိုင်ငံမှာဥပဒေအရကာကွယ်ပေးထားတဲ့မွမျိုးစိတ်တွေဖြစ်နေလို့ပါဥပဒေအရဆိုတော့ဒီမွမျိုးစိတ်တွေကိုဖမ်းဆီးတာရောင်းဝယ်တာတပ်ဖြတ်တာနော်တဲဆောင်တာမျိုးလုပ်လို့ရှိရင်ဘလို့မျိုးထောင်နှံပေးမလဲဆိုတော့သူတို့ကထောင်နှံလဲကြခံရနိုင်တယ်လို့နော်ဘတ်ငွေတန်ခနနီပါလဲပဲငွေတန်းဆောင်ရနိုင်ပါတယ်အဲ့တော့သူများနိုင်ငံကိုသွားမယ်ဆိုလို့ရှိရင်သူများရဲ့ဥပဒေတွေကိုလည်းလေးစားဖို့လိုအပ်ပါတယ်အဲ့တော့နံပါတ်1အနေနဲ့ကတော့ဒီပုံမှန်အတိုင်းပဲတော်ကြီးမွေဟောက်ဖြစ်ပါတယ်တော်ကြီးမွေဟောက်တွေကိုသူတို့နိုင်ငံမှာလုံးဝကိုပြင်းပြင်းထန်ထန်ကောက်ွက်ပေးထားပါတယ်အဲ့တော့ရောင်းဝယ်တာတက်ဖြတ်တာစားတောက်တာအဲ့လိုမျိုးကိုကောက်ွက်ပေးထားပါတယ်တော်ကြီးမွေဟောက်တွေကညီမတို့ဒီ IUCN မှာဆိုလို့ရှိရင်လည်းပဲအစည်းရင်းဝင်ဖြစ်ပါတယ်ဒီဟာပေါ့နော်ဒါလည်းလင်းမွေတစ်မျိုးပါပဲညီမတို့ဆိုလို့ရှိရင်တရုတ်လင်းမွေဝါလို့ရှိရင်လင်းမွေကျင်းတီးဆိုပြီးခေါ်ကြတယ်ပေါ့နော်ဒီမွေမျိုးစိတ်ကိုကြတော့သူနိုင်ငံမှာဘာလို့ဒီဥပဒေကကန့်သက်ပေးထားကောက်ွက်ပေးထားလဲဆိုတော့ဒီမွေမျိုးစိတ်တွေကကြွက်ထိန်သိမ်းရေးအတွက်အရန်ရေးပါတဲ့ကြောင့်မို့ကောက်ွက်ပေးထားတာဖြစ်ပါတယ်အဲ့တော့ဒီမွေမျိုးစိတ်တွေကပေါ့နော်မြန်မာနိုင်ငံမှာလည်းကောက်ွက်ပေးတဲ့မျိုးစိတ်ဖြစ်ပါတယ်အဲ့တော့ဒီဟာမြန်မာနိုင်ငံမှာပြင်ညီမတို့ဒီ IUCN စည်ရင်းဝင်လည်းဖြစ်ပါတယ်အခုကကြတော့ဒီလင်းမွေပေါ့နော်လင်းမွေကတော့ IUCN ထဲမှာတော့မပါဘူးဒါပေမဲ့လည်းပဲသူတို့ရဲ့ဥပဒေရကောက်ွယ်ပေးထားပါတယ်ဘာဖြစ်လို့လဲဆိုဆွမ်းနာလိုမျိုးကြွထင်းသိင်းရေးအတွက်အရန်မဲ့အရေးပါတဲ့အတွက်ကြောင့်မလို့ကောက်ွယ်ပေးထားကြတာဖြစ်ပါတယ်အဲ့လိုလေကွင်းတွေမှာဆိုကြွတွေပေါ်တယ်ဒီမွေတွေကကြွတွေကိုစားပြည့်မယ်ဆိုလို့ရှိရင်ဒါကြွရဲ့တိုးပွားမှုကိုရောနေစေပါတယ်နောက်တစ်ခါကျတော့ဒါလင်းမွေမျိုးစိတ်ပါပဲဒါပေမဲ့အမီးကအလုံးဝအစင်းနေပါတယ်ကြောင့်မညီမတို့ကမြန်မာလိုဆိုရင်လင်းမီကြလို့ခေါ်ပါတယ်ထိုင်းလူကတော့ညီမလေးမမှတ်မိဘူးဒါပေမဲ့ညီမထိုင်းလူရေးတင်ထားတဲ့ post ရှိပါတယ်နောက်ခွာကျတော့ဇပကြီးမွေပါဇပကြီးမွေကကျတော့အရှိဆုံးမွေမျိုးစိတ်ဖြစ်ပြော်ပေါ့နော်သူတို့တွေကတခြားရဲ့ဒီအကောင့်တွေဥမာအပြင်စိတ်တို့နော်တခြားယုံလို့အဲ့လိုမျိုးအကောင့်ကြီးတွေတူပတ်မှုနှုံးရွှတ်ချပေးနေပါတယ်နောက်ခွာကျတော့ညီမတို့ဒီသွေးဆက်ပုံပေါ့နော်သွေးဆက်ပုံကလည်းပဲသူကအကောင့်သေးပေမဲ့လည်းပဲဒီဟိုတခြားပေါ့နော်သူ့အွေနဲ့လိုက်တဲ့ယုံလေးတွေတခြားအကောင့်ပေါက်စာလေးကိုစားပေးခြင်းဖြင့်နော်ဂေဟာစနစ်ကိုဒီကထိန်းချုပ်ပေးနေပါတယ်အကြောင်းမလို့သူကလည်းပဲထားနိုင်ငံမှာဥပဒေရကောက်ွက်ပေးထားတဲ့ငွေမျိုးစိတ်ဖြစ်ပါတယ်နောက်တစ်ခုကတော့ညီမတို့ဒီငွေပြတာပေါ့နော်ငွေပြတာဟာဆိုလို့ရှိရင်အရန်လှပပြီးတော့အစိမ့်မရှိတဲ့ကြောင့်မလို့သူတို့နိုင်ငံမှာကောက်ွက်ပေးထားတဲ့မျိုးစိတ်ဖြစ်ပါတယ်ပြီးလို့ရှိရင်သူကကျတော့မြေကြီးထဲမှာပဲနေတဲ့အတွက်ကြောင့်မလို့ပေါ့နော်ဟိုဒီဒါမှန်ဒီညီမတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်မြေကြီးထဲမှာပဲနေတဲ့ငွေမျိုးစိတ်ကိုတော့မှနေအောင်ထဲမှာထားပြီးတော့တပုံရိုင်းနေကြတယ်ပေါ့နော်အဲ့တော့အားအိမ်မလုပ်ကြပါနဲ့လို့နောက်တစ်ခုကကျတော့ဒီအတောင်နင်းနေပေါ့နော်အရန်လှပတဲ့ဒီဒါလည်းတောဆက်တွေမှာပဲတွေ့ရတယ်ညီမတို့အိမ်သားတဝိုင်းမှာမတွေ့ရဘူးပေါ့နော်ဒါပေမဲ့တောနဲ့နေတဲ့ရွာလေးတွေမှာဆိုရင်တော့တွေ့ရများပါတယ်အဲ့တော့ဒီမွေမျိုးစိတ်တွေကလည်းအရန်လှပပါတယ်အကြောင်းမို့သူတို့ရဲ့နိုင်ငံမှာပေါ့နော်ဒီကောက်ွက်ပေးထားပါတယ်နောက်တစ်ခုကကျတော့ညီမတို့ဒါကငန်းဆောင်ပေါ့နော်ငန်းဆောင်တော့မဟုတ်ဘူးဒါပေမဲ့ငန်းဆောင်ရဲ့မျိုးနွယ်ဝင်ဒါပေမဲ့အစင်းတွေပါတယ်ကြောင့်ညီမတို့ကမြန်မာလိုငန်းစင်းလို့ခေါ်ပါတယ်အဲ့တော့ဒီငန်းစင်းကလည်းပဲညီမတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်ဟိုတွေ့ရတာရှားတယ်ပေါ့နော်တွေ့ရတာရှားတယ်အဲ့လိုမျိုးဒီရှမ်းပြည်နယ်စပ်ဘက်ပါပဲအဲ့လိုမျိုးတွေမှာတွေ့ရတာများတယ်အဲ့တော့ဒီဟာတွေတော်တော်ဆက်တင်လာမှာပဲတွေ့ရတာများပါတယ်အဲ့တော့ဒီဟာတွေကလည်းပဲဒီညီမတို့ဒီကြွက်တွေထိန်းသိမ်းရေးအတွက်အရန်ရေးပါတယ်မျိုးစိတ်ဖြစ်တယ်အဲ့ကြောင့်မို့သူတို့နိုင်ငံမှာဥပဒေအရကောက်ွယ်ကန့်သက်ပေးထားတာဖြစ်ပါတယ်နောက်ထပ်တစ်ခုကကျတော့ညီမတို့ဒီလင်းမွေစိန်လို့ခေါ်တာပေါ့နော်ဒီမွေတွေကအန္တရာယ်မရှိဘူးဒါမှလည်းပဲဒီမွေထဲမှာလေတော်တော်များများလူတွေကမွေစိမ်းမြင်တာနဲ့အနေရရှိရဆိုပြီးတော့လေအဲ့လိုတက်ပလိုက်ကြတာရှိရအဲ့တော့ဒီမွေထဲမှာလည်းအနေမရှိရမွေအစိပ်ပျော်ရှိရမွေနောက်တစ်ခါကျတော့ဒီလုံးဝကိုပေါ့နော်ဒီအစိပ်ဖြစ်စီရမွေပေါ့ဥပမာအဖြစ်ဒီမွေစိမ်းမိ6တို့လိုမျိုးအဲ့လိုမျိုးမွေရှိရပေါ့နော်အဲ့တော့ဒါမွေစိမ်းဒါမှတော်တော်များများမွေစိမ်းသွားနေကိုကြောက်နေကြတာပေါ့နော်အဲ့တော့ဒီဟာဒါကကျတော့နောက်ထပ်ဒီဆွမ်းနာတော့လင်းမွေစိမ်းရဲ့မတူတဲ့နောက်တစ်မျိုးပေါ့နော်ဒါပေမဲ့ညီမတို့မြန်မာခေါ်တာလင်းမွေစိမ်းပဲခေါ်တာဆိုတော့ဒါပေမဲ့အင်္ဂလိပ်လို့ခေါ်တာကျတော့ညမေကွဲတွေရှိရပေါ့နော်အော်ဒါကကျွန်တော်တို့လင်းမွေစိမ်းပဲခေါ်ပါတယ်အဲ့တော့ဒီမွေမျိုးစိတ်နှစ်မျိုးကကျတော့မျိုးနွယ်တူပါတယ်အဲ့တော့ဒီဟာတွေကလည်းပဲသူတို့တွေဒီထိမ့်သိမ့်ရဲ့တော့ပေါ့နော်ကောင်းနေဆိုပြီးတော့မှသူတို့ရဲ့မျိုးသူတို့ရဲ့ဥပဒေအရကောက်ွက်ပေးထားတဲ့မွေမျိုးစိတ်ဖြစ်ပါတယ်အန္တရာယ်မရှိဘူးကျွထိမ့်သိမ့်ရဲ့အတွက်အသုံးဝင်တဲ့အတွက်ကြောင့်မလို့သူတို့ရဲ့သူတို့နိုင်ငံရဲ့ဥပဒေအရလုံးဝကိုပြင်းပြင်းထန်ထန်ကောက်ွက်ပေးထားတာဖြစ်ပါတယ်အဲ့တော့သူများနိုင်ငံကိုသွားရင်သူများနိုင်ငံရဲ့ဥပဒေကိုလေ့စားရမှာဖြစ်ပါတယ်သူတို့ကကြတော့ဒီညီမတို့ wildlife နဲ့ပတ်သက်တဲ့ပေါ့နော်ဒီဟို project တွေအများကြီးပဲလုပ်ကိုင်နေကြတယ်ပြီးလို့ရှိရင်ညီမသိရပေါ့နော်ညီမတငယ်ချင်းတယောက်ဆိုလို့ရှိရင်သူကကြတော့ဒီထောင်ချောက်တွေကနေပြီးတော့မှနော်ထောင်ချောက်တွေကနေလက်ပွေရယူပြီးတော့ပေါ့နော်အပြစ်ပေးနိုင်အောင်လို့မျိုး research လုပ်နေရပေါ့နော်နောက်တစ်ခါကျတော့ဒါညီမတို့ဒီတော်ရဂူရဲမှာပဲတွေ့ရတယ်ဂူအောင်မွေလာလို့ခေါ်တယ်ပေါ့နော်ဂူအောင်မွေဂူအောင်မွေလာလို့ခေါ်တယ်အစိမ့်မရှိရမျိုးသိဖြစ်ပါတယ်လုံးဝအန္တရာယ်မရှိပါဘူးအဲ့တော့ဒီမွေကိုလည်းပဲသူတို့နိုင်ငံမှာလုံးဝကောက်ွက်ပေးထားပါတယ်အဲ့တော့เนาะဒီ
သတိထားကြပါဟိုသူများနိုင်ငံကိုသွားရင်လေညီမမြေပြောနေတဲ့အတိုင်းပဲသူများနိုင်ငံကိုသွားရင်သူများနိုင်ငံဥပဒေကိုလေးစားရမယ်နော်အဲ့တော့ကိုယ့်ဘက်ကနေပြောမှဥပဒေနဲ့အများနဲ့လုကင်းတာတွေလုပ်နေဖို့လိုတော့မွေသားယူပါကြိုက်လို့ရှိရင်လည်းလင်းမှုလိုပါဆိုရင်လည်းပြလို့ရှိရင်တတ်ပြီးတော့ဖမ်းပြီးတော့မစားနိုင်ကြပါနဲ့လို့အဲ့လိုမျိုးနော်ဒါတောင်းဆိုပါတယ်မဟုတ်လို့ရှိရင်သူတို့ရဲ့ဥပဒေနဲ့ပေါ့နော်ထောင်ချပြလို့ရပါတယ်နောက်တစ်ခုကတော့ညီမတို့မြန်မာနိုင်ငံမှာလည်းနာမည်ကြီးရဲ့သူတို့ထိုင်းနိုင်ငံမှာလည်းနာမည်ကြီးတဲ့ငန်းဆောင်ဖြစ်ပါတယ်ငန်းဆောင်ဆိုလို့ရှင်အရန်ဆော်ပြီးတော့ဗောနော်ဒီကြွက်ထင်းတင်းရဲ့အတွက်အရန်ရေးပါတယ်ကြောင့်မို့သူတို့နိုင်ငံမှာဥပဒေအရတင်းတင်းကြပ်ကြပ်ကခွဲပေးထားပါတယ်နောက်ဆုံးတစ်ခုအနေနဲ့ကတော့ညီမတို့ဒီစပအုံးမွေဖြစ်ပါတယ်မြန်မာစပအုံးမွေဖြစ်ပါတယ်မြန်မာစပအုံးမွေကလည်းပဲဒီ IUCN မှာဆိုလို့ရှင်စည်ရင်းဝင်နေတဲ့မွေမျိုးစိတ်ဖြစ်ပါတယ်အဲ့တော့အားနည်းနေရဗောနော်အားနည်းနေဆိုတော့ဒါထိမ့်သိမ်းဆောင်ရှောက်မှုမရှိဘူးဆိုလို့ရှင်သူတို့တွေကနောက်တစ်ချိန်မှာမျိုးတုံးသွားနိုင်တဲ့မျိုးစိတ်တွေဖြစ်ပါတယ်အဲ့တော့သူများနိုင်ငံတွေမှာမွေမျိုးစိတ်တွေကိုပြင်းပြင်းထန်ထန်ကာကွယ်ပေးထားတယ်အဲ့တော့မြန်မာနိုင်ငံအနေနဲ့လည်းပဲเนาะဒီနောက်တစ်ချိန်မှာဥပဒေနဲ့ပေါ့เนาะကောက်ွယ်ပေးထားတဲ့မျိုးစိတ်တွေထဲမှာဒီမျိုးစိတ်တွေကိုထည့်တင်ပါတယ်နောက်တစ်ခါကျတော့ကို့နိုင်ငံရဲ့ပေါ့เนาะမျိုးစိတ်တွေကိုလည်းထိမ့်သိမ်းဆောင်ရှောက်တင်ပါတယ်ကောက်ွယ်ပေးတင်ပါတယ်အဲ့လိုမျိုးဒီရောင်းဝယ်ဖို့အတွက်တခြားနိုင်ငံကိုရောင်းဝယ်ဖို့အတွက်မှန်ကိုတင်သွင်းတာတို့မှန်ကိုဈေးကွက်မှာရောင်းတာတို့အဲ့လိုမျိုးတွေကျေးဇူးပြုပြီးတော့မလုပ်ကြပါနဲ့လို့တောင်းဆိုပါတယ်သူများနိုင်ငံကိုအတူယူပါ